بسم اللہ الرحمن الرحیم. فضائل صدقات چیمپشپ آئے. حسن بصری رحمۃ اللہ علیہ میں شیرے ٹوٹیا کوئل ان تے سو دوارے کھاما تو امیتا زوریا موچوی جا اری کھاما ملک الموت تے میں آ اری این یہ ڈکوا ما مٹے یہ پیرو پیو رے ngا ہا تو اے روزی ری ہو مٹیا تیم بائی لائٹا لے مہو ہو ငါသူ့ရဲ့တက်တန်းတွေကိုယောနေအောင်ပြုလုပ်လိုက်တာလည်းမဟုတ်သူတတ်မှတ်ထားတဲ့အချိန်ရောက်လို့အလရှမက်ကအမိန်နဲ့ငါသူ့ရဲ့အသက်ကိုနှုတ်ချင်းဖြစ်ဒီအိမ်မှာလူတွေတယောက်မှမကြံတဲ့အထီးကိုငါဒီအိမ်ကိုလာမှာပဲအချိန်ချင်းလာနေအောင်မှာပဲလို့မလကုလ်မောတ်ကပြောတယ်ဟဇရတ်ဟာဆန်ဘဆရီရဟမတုလ္လာဟ်အလัยအမိန်ရှိတယ်အလိုက်ဟဆမ်အကယ်၍ဒီအိန္ဒူအိန္ဒာတွေဟာဒီလိုတေမင်းကိုသူတို့မြင်သွားမယ်အခုမလကုလ်မောတ်ပြောတဲ့စကားကိုသူတို့ကြားသွားမယ်ဆိုလို့ရှိရင်သူတို့အခုသေဆုံးသွားတဲ့လူအတွက်ကိုတော့သူတို့စဉ်းစားနိုင်မှာမဟုတ်တော့မိမိတို့ကိုပဲမိမိတောခတွေများသွားလိမ့်မယ်တဲ့ဟဇရတ်မူဂျာဟစ်ရဟမတုလ္လာဟ်အလัยအမိန်ရှိတယ်လူတယောက်သေတော့မယ်ဆိုလို့ရှိရင်အဲ့ဒီအချိန်မှာသူနဲ့ထိုင်ပေါ်ထိုင်ဘက်သူရဲ့အပေါင်းအသင်းရောင်းရင်းတွေကိုသူရှေ့မှာအလောရှမကပြတယ်။အကယ်၍ထိုပုဂ္ဂိုလ်ဟာသူတော်ကောင်းတွေထံကိုဝင်နေထွက်တယ်ဆိုထိုင်နေသူတို့နဲ့အတူနေခဲ့တယ်ဆိုလို့ရှင်အဲ့ဒီသူတော်ကောင်းတွေကိုသူရှေ့မှာပြတယ်မြဲ။အကယ်၍သူဟာလူဆိုးတွေနဲ့အတူနေခဲ့တယ်ဆိုလို့ရှင်အဲ့ဒီလူဆိုးတွေကိုသူရဲ့ရှေ့မှာပြတယ်။ရဘီဘင်ဘဇာရဟမတုလ္လာဟ်အလัยဆိုတာအလုံးပဲအိဘါဒတ်ပြုလုပ်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တဲ့ဘဆရာမာနီရဘီဘင်ဘဇာရဟမတုလ္လာဟ်အလัยပြောပြလူတယောက်ကွယ်လွန်ကံဒီမှာလူရိယသူလာအီလာဟိုင်အလ္လာတိုင်ပေးကြအဲ့ဒီချိန်မှာဒီပုဂ္ဂိုလ်ရဲ့နှုတ်ကနေပြောနေတာရော့မင်းလဲတော့ဒီမှာဒီဘက်ကိုလည်းတစ်ခွက်ပြီးရော့မင်းလဲတစ်ခွက်ယူဒီဘက်ကိုလည်းတစ်ခွက်ပြီးအဲ့လိုမျိုးသူပြောနေတယ်တဘောဒီပုဂ္ဂိုလ်ကအယက်သမားတယောက်ဖြစ်တယ်နေ့စဉ်သူအရောက်ပိုင်းထောင်ပြီးတော့မိတ်ဆွေနဲ့အရက်တောက်ခဲ့တဲ့အတွက်ကြောင့်ဒီကံနည်းမှလည်းဒီလိုမျိုးဖြစ်လာခြင်းဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့အားလုံးဟာတည်ခြင်းတရားကိုဘယ်လိုမှရှောင်လွှဲလို့မရဘူး။ဒါကြောင့်မလို့ချိုးတင်ပြီးတည်ခြင်းတရားကိုပြင်ဆင်ထားရမယ်။သူတော်ကောင်းတွေနားကိုကျွန်တော်တို့သွားရမယ်ဝင်ရမယ်ထွက်ရမယ်သူတို့ရဲ့စကားတွေနားထောင်ပြီးတော့မိမိရဲ့ဘဝကိုပြုပြင်ပြောင်းလဲတည်ခြင်းတရားအတွက်ကိုကျွန်တော်တို့အားလုံးပြင်ဆင်ရမှာဖြစ်ပါတယ်။အလ္လာဟ်ရှမကလက်တွေ့အမလ်ကျင့်သုံးနိုင်တဲ့တောဖိကချီးမွမ်းတော်မူပါစေ။ဝါခီရူဒါဝါနာအလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမီး